ပါလေဟိုဦးလေးပေါ့နော်လမ်းသွားရမယ်ဖြစ်ဖြစ်လူများရဲ့အနေအားတွေပဲဖြစ်ဖြစ်ပေါ့နော်ရောက်တဲ့အခါအဲ့လို echo ပေါက်တာမျိုးရှိတာခိုးတော့မပေါက်ပါဘူးဘယ်တော်တယ်လဲပေါက်တာဟဲ့ echo ပေါက်တာမျိုးလေးလောက်ခူးတာဒါကတော့ပုတ်ပုတ်လေးလေးပဲလေဒီပေါက်ချင်တော့ပေါက်လိုက်ပါပဲအဲ့တော့ရှက်စရာမလိုလေပါပဲလေမလေးလေလူများကြီးနဲ့အဲ့လိုကောကယ်ဘတ်ကားစီးနေလို့ပဲဖြစ်ဖြစ်အဲ့လိုလူများကြီးရဲ့ရောက်နေတဲ့အချိန် e4 ပေါက်တာမျိုးရှိတာဟုတ်ရှိရပါတယ်ရှိမယ်ဒီနေ့ကမမမင်းကြီးတယ်အာမရှိပါဘူးညာတစ်ခါမှမပေါက်ဘူးတစ်ခါမှမပေါက်ဘူးကိုခိုးပေါက်တာရောသူများတိပါလားတကယ်မတိပါဘူးခိုးပေါက်တာအဲတိတော့တိမှာပေါ့နော်ဒါပေမဲ့ကိုကတော့တိတာပေါ့သူများတွေကတော့ဘယ်နေရလဲဆိုတော့လေးချောက်ကြီးမှာပေါ့မတိအောင်ဘာလုပ်လိုက်လဲအဲညအသက်ကိုအောက်တယ်အသက်ကိုအောက်ပြီးတော့နေရတယ်နေရတယ်တိရတော့ဘယ်လိုလဲဆိုတော့ဒီနေရာကိုပေါ့ယူဘက်ကိုထားသွားတာပေါ့နော်အရင်ပေါက်ချက်လာရောအာလွတ်ချလိုက်ပါပဲကိုလုတ်ခဲ့အမူရလေးအမောပြန်လုတ်ပြနိုင်ပါကျေးဇူးတင်ပါတယ်ပါလီလေကိစ္စပေါ့တော့တိတ်ဟိုကျမကြီးကိစ္စဆိုတော့ဘာလို့နောက်တစ်ခါကြာတယ်ဟိုပေါ့တိုက်လူများရယ်ဆိုတော့ဒီလိုကျမကြီးကောက်နေစီဘာဖြစ်လဲဝင်းနေပဲချိုးနေစီဆိုတော့ဘယ်တော့လို့ရမလဲနော်အဲ့လိုရှိတယ်အဲ့ဆိုရင်တော့ခိုးပေါက်တမ်းပတ်တယ်ပေါ့ကျေးဇူးပါ